အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတက်တဲ့အားလုံးမင်္ဂလာပါရာဂင်ကလော့ကတော့ဒါအခုပြီးခဲ့တဲ့လူရသီတုံးကသူတို့ခေါ်ယူဖို့ကြိုးပမ်းခဲ့တဲ့ကစားမတွေအားလုံးနဲ့ပတ်သက်လို့ပြန်ပြီးပြောလာတာပေါ့လေဒါအထူးသဖြင့်သူတို့ကပြီးခဲ့တဲ့လူရသီတုံးက Chelsea နဲ့အပြိုင် Moises Caicedo ရဲ့ Romeo Lavia ရဲ့ကစားမ2ယောက်ကိုသူတို့ကြိုးပမ်းခဲ့တယ်ကစားမ2ယောက်စလုံးသူတို့ရှိဖို့ပြောင်းဖို့တော်တော်ကိုနှိစက်ခဲ့ပြီးမှChelsea တင်းကိုရွေးချယ်သွားခဲ့တယ်ဆိုတော့အခုလောလောဆယ်မှာအကစားမ2ယောက်စလုံးမှာခိုင်ဆီရိုးကလည်းအခု Chelsea မှာပါဝင်ကစားဝင်ရပြီမြဲကျွန်တော်တို့ Brighton ရှီမှာရှိတဲ့သူ့ရဲ့အကောင်းဆုံးခြေစွမ်းမျိုးကို Chelsea မှာမတွေ့ရသေးဘူးတစ်ဖက်က Lavia ဆိုရင်အခုချိန်ကြီးကိုယာဒီဝက်ရောက်တော့မြဲ Chelsea တို့တပွဲမှာကစားထားရခြင်းမရှိဘူးဆိုတော့ဟိုတနေ့ကသတင်းတောက်တွေမေးတဲ့အချိန်မှာ Klopp ကတော့ပြီးခဲ့တဲ့နေရာဒီတုန်းကကျွန်တော်တို့တကယ်လိုအပ်နေတဲ့ defensive position ပေါ့လေဒါကွင်းလည်းအဖြတ် position အတွက်ကစားမအချို့ကိုကျိုးပိုင်ခဲ့ပေမဲ့ကံကောင်းစွာနဲ့ပဲကျွန်တော်တို့မရခဲ့တာကပဲကျေးဇူးတင်စရာဖြစ်ပြီးတော့လက်ရှိဒီကစားမတွေရဲ့အခြေအနေကဒါသူတို့အတွက်တော်တော်ကိုကံကောင်းနေတယ်သူတို့အခုလက်ရှိဘာတွေဖြစ်နေကြလဲဆိုပြီးတော့သူကတော့နည်းနည်းလေးရီးသက်သက်နဲ့ပြောလိုက်တဲ့သဘောပေါ့လေကျွန်တော် personal အမြင်ရဆိုရင်ရာဂန်ကလော့ကတော့ဒါတော့သူတို့ကတော့ဒါသူတို့ business ရရောသူတို့ရဲ့ transfer policy ရရောပေါ့လေခိုင်စီလို့ဆိုရင်တကယ်တော့ Brighton ကသူတို့ရောင်းထားတာရောင်းထားတဲ့အချိန်မှာChelsea ကမရရအောင်ခေါ်ဖို့ကြိုးစားတကယ်တော့လည်း Chelsea ကခိုင်စီလို့ကိုအချိန်ကြာကြာတောက်လျှောက်ဆွေးနွေးနေတာအပြီးတော့မှအကြောင်းကြောင်းပြောင်းဆွေးကြည့်ညှိမြနဲ့ Liverpool ဖြတ်ဝင်တဲ့အခြေအမှ Chelsea ကနောက်ဆုံးတိုးပြီးတော့ခိုင်စီတို့ရကသူ့ရဲ့အစိုးပိုင်းတဲ့ကဂျီမန်ချက်က Chelsea တင်းကိုပြောင်းဆွေးရေးပဲအဲ့ဒါကတခု Lavia ပြောင်းဆွေးကြတော့ Liverpool က Lavia ပြောင်းဆွေးကိုတောက်လျှောက်ကြည့်နေတာတောက်လျှောက်ကြည့်ပြီးတော့ဒီနေရာဒီတလျှောက်လုံးကိုကြည့်နေတယ်ဒါပေမဲ့ခိုင်စီတို့ပြောင်းဆွေးမရတော့မှ Lavia ပဲပထမခိုင်စီတို့မဟုတ်ဘူး Laviaလာဗီယာချင်းခိုင်စီရိုဘက်ကိုသူလှည့်တယ်ခိုင်စီရိုမရတော့လာဗီယာကိုပြန်လဲတဲ့အချိန်မှာကန်ဆိုးစွာနဲ့ပဲချက်စီကိုပဲကစားမားတွေကထပ်ရွေးသွားတော့ကလော့ကအဲ့နှစ်ယောက်ဆုံးရှုံးနေအဲ့နဲ့သူကဒီသူတို့ဘက်ကအခုနောက်ဆုံးမှာဂရာဗန်ဘက်ကိုကောက်ခေါ်လိုက်တာပေါ့လေအလက်ရှင်မက်ကလာဆာနဲ့သူတို့ဘက်ကဒီဒိုမီနစ်ဆာဖူစလိုက်ရှိထားသည့်တိုင်အောင်ဂရာဗန်ဘက်ကိုခေါ်လိုက်ရတယ်ဆိုတော့ဒီနေရာမှာကလော့ပြောသလိုမျိုးဒီကစားမားတွေက flop ဖြစ်သွားကလော့ကတော့ flop လို့တော့မပြောဘူးပေါ့လေသူတို့ကန်ကောင်းသွားတယ်ဒီကစားမားတွေအခုဖြစ်နေတဲ့ရုန်းကန်နေရတဲ့အချက်တွေကိုသူကတော့ပြောတာမှပဲကျွန်တော်မြင်ရတော့ခိုင်ချယ်ဆီကပြန်လဲတိဆောက်ဆဲကာလာဖြစ်တယ်။ကလပ်ကတိဆောက်ဆဲကာလာမှာခိုင်ဆီတို့ကโอเคရုံးကန်ရတာမှန်ပေမဲ့အရေးသွင်းရှိတဲ့သူက quality player တစ်ယောက်ဖြစ်တဲ့အတွက်ကြောင့်အချိန်တန်ရင်အကောင်းဆုံးဒါဘယ်လိုပြောမလဲခြေစွမ်းမျိုးကိုပြန်တွေ့ရမှာ။ခိုင်ဆီတို့ရဲ့အမည်ပေါ့လေ။ခိုင်ဆီတို့ကဒါတကယ်ကိုဘာမှပြောစရာမရှိဒဏ်ရာပြဿနာလည်းကင်းနေတာ။လိုအပ်ရင် right back ကစားနိုင်တယ်ဒီ central midfield player ကစားနိုင်တယ်ဘောက်စုဘောက်ကစားနိုင်တယ် defensive ကစားနိုင်တယ်တစ်ချိန်တည်းမှာပဲဒီ wing back နေလည်းကစားလို့ရတယ်ဆိုခိုင်ဆီရိုးကအခုရုံးကန်ရတာမှန်ပေမဲ့ကျွန်တော်အမြင်တော့ခိုင်ဆီရိုးတို့ကပြက်တာမရှိဘူးကလော့ကတော့ကလော့ဆက်ပြောထားတယ်ဆိုမြင်ဒါဂျာဂန်ကလော့နေပြောတာမှန်ပေမဲ့ခိုင်ဆီရိုးကမကြရင်ပြန်လာမှာပဲကျွန်တော်အမြင်တော့ဟိုလာဗီယာကျတော့ကလော့ဆက်မှာလုံးကြီး injury ဖြစ်နေတာ injury ဖြစ်တော့ဒီကစားမဘလောက်ကောင်းနေဘလောက်ထိအံဝင်ပါလဲဘလူးချစ်နေရှိလဲမသိသေးဘူးချက်စင်ကိုလည်းကဒီကစားမကိုတပွဲမှတော့မတော်ရသေးဘူးဆိုတော့အဲ့ဒါကလည်းဒီလာဗီယာရဲ့အခြေအနေကိုလည်းတော့ပြောလို့မရသေးဘူးဂျာဂန်ကလော့အနေနဲ့သူ့အသင်းရောက်လို့ပူကောင်းကောင်းပူကောင်းသွားနိုင်တယ်။လက်ရှိအနေထားကလည်းသူကပြောစရာပေါ့လေ။ချယ်ဆီကအခုလောလောဆယ်မှာအဆင့်37 ဆနစ်အောက်ပေါ့လေ။10အောက်ရောက်တဲ့အချိန်မှာလီဗာပူးကအဆင့်1ရောက်တဲ့အချိန်မှာကလော့ကသူ့မရလိုက်တဲ့အတွက်နဲ့ပတ်အနာနဲ့ပတ်သက်လို့ပြောတာပန်တယ်လို့အခုလောလောဆယ်အနေထားကမှန်ကောင်းမှန်တယ်ပေမဲ့အနာကက်လောင်းတန်းကြည့်ရင်ဟိုကစားမနှစ်ယောက်လုံးကအသက်ငယ်ငယ်လေးတွေပဲ။ဆိုတော့အချိန်မီွေးဒီအချိန်တွေကိုပြောင်းလဲနိုင်လို့ချယ်ဆီတို့လည်းအများကြီးပြောင်းလဲနိုင်တယ်ကျွန်တော်တို့လာဗီယာရဲ့ခြေစွမ်းလုံးဝမမြင်ရသေးဘူးကျွန်တော်ဆောင်းအောင်တက်မှသူဘလောက်ကောင်းလဲဘယ်ဂျီယမ်မှာသူဘလောက်ထိကစားထားလဲခိုင်ဆီလို့ဆိုရင်ပြင်းပြလိမှာသူဘလောက်ထိကောင်းလဲအေဂွေဒိုမှာရောဝေါ်ကာမှာဘလောက်ကောင်းလဲဆိုတော့ဒါမဲ့ဒါအခုလောလောဆယ်မှာတော့ကလော့ရဲ့မတ်ချက်ရတော့ဒါတော့သူတို့မဝယ်လိုက်တဲ့ပုံကံကောင်းတဲ့အကြောင်းနဲ့ဒီကစားမတွေအခြေအနေပြောပေမဲ့ကျွန်တော်အမြင်တော့ဒီကစားမတွေဟာ quality player တွေဖြစ်တဲ့ကြောင့်အချိန်မီပြန်လာလိမ့်မယ်လို့ထင်တယ်ဒါကျွန်တော်ရဲ့အမြင်ပေါ့လေဒါပေးသက်တယ်ဘယ်လိုကြီးကလဲကိုမတ်မှာမရောက်မတ်ချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်